Yangon Store Agent ရဲ့စည်ရင်းဝင်အစုရှယ်ယာတွေကိုမလ20ရက်နေ့ကစတင်ပြီးနိုင်ငံခြားသားတွေစတင်အယောင်ွယ်ပြုလုပ်နိုင်တော့မှာပါခင်ငိန်ချန်ပြပို့ထားပါတယ်ရှင် Yangon Store Agent စည်ရင်းဝင်ကုမ္ပဏီရဲ့အစုရှယ်ယာတွေကိုနေ့စဉ်အယောင်ွယ်ပြုလုပ်ရမှာနိုင်ငံခြားသားများပါဝင်ဆောင်ရွက်ခွင့်ပြုမယ်အမိန့်ကြေညာစာကို29ခုနှစ်ကထုတ်ပြန်ခဲ့ပါတယ်ဒါကြောင့် Yangon Store Agent ရဲ့အစုဝင်ရှယ်ယာတွေကို March 20ရက်နေ့ကစပြီးနိုင်ငံခြားသားများစတင်အယောင်ွယ်ပြုလုပ်နိုင်တော့မှာဖြစ်ပါတယ်ဟိုကျွန်တော်တို့ကတော့ဒါတော့ဒီဈေးကွက်ကတော့ဒီတဲ့ဒီပို့ပြီးတော့တော့တွက်လက်လာမယ်လို့ယူဆရဲ။ဟို security house တွေကလည်းခုန6ခုစလုံးမှာသူတို့စီမှာ client တွေကငွေကြေးရှိပြီးသားလို့ဖြေခဲ့တယ်လေ။ဖြေခဲ့တော့ဒီ client တွေကတကယ်ရောက်လာပြီဆိုတော့ကျွန်တော်တို့အတွက်ကတော့ဒါဟိုဈေးကွက်တက်ကတော့တော်တော်လေးဟိုကောင်းလာမယ်ပေါ့နော်တွက်လက်လာမယ်လို့ယူဆပါပြည်ထဲမှာနေထိုင်တဲ့နိုင်ငံခြားသားယင်းနှိမ့်မြုံနှံသူကမြန်မာကျပ်ငွေစည်ရင်အကောင့်ဖွင့်ရမှာဖြစ်ပြီးပြည်ပမှာနေထိုင်တဲ့သူကတော့မြန်မာကျပ်ငွေစည်ရင်အကောင့်နဲ့နိုင်ငံခြားငွေစည်ရင်အကောင့်တို့ကိုဖွင့်ရမှာဖြစ်ပါတယ် individual ရှိမယ်သူတို့တွေကတော့ကျွန်တော်တို့အကောင့်က2မျိုးဖွင့်ရမယ်နိုင်ငံခြားငွေအကောင့်ရယ်မြန်မာကျပ်ငွေအကောင့်ရယ်ပေါ့အဲ့နှစ်ခုဖွင့်ရမှာပေါ့ဟုတ်စည်ရင်းဝင်ကုမ္ပဏီတစ်ခုချင်းစီအလိုက်ခွင့်ပြုမဲ့ရာခိုင်နှုန်းနဲ့အစတင်မဲ့နေ့တွေကို Yangon Store Agent website မှာတိကျထုတ်ပြန်သွားမှာဖြစ်ပြီးကုမ္ပဏီတစ်ခုချင်းစီရဲ့နေ့စဉ်နိုင်ငံခြားသားဝယ်ယူတဲ့ share ပမာဏတွေကိုလည်း Yangon Store Agent website မှာနေ့စဉ်ထုတ်ပြန်သွားမှာပါကျွန်မခင်ရင်းမြန်မာ